มิงลาวาเชนในงานการมีมาเดินปีนายจุลัยลักษณะเนี่ยแต่ละซีซันก็สัตว์เดินในบาบีที่ซีซันห้ารอใจน่าติดตามเด็กกับเทนุ่ยใจน่ารู้ยังแต่เนี่ยมีหน่วยกู้สูสีเดินสัตว์ทาราพิบารีในเดือนมีมาสนอเจียในคนนายสังอาเมริกันในคนนายควีทีไลน์ดูสัตว์ชาวมีจ้าสักคนในตัดมาคนต้องมีกาฮัสมาพายุน่าเท่าในบาร์เอจุมาอันดีบ้างဒီနေ့သတင်းတွေထဲမှာတော့ဖန်စီထောင်ချခံထားတဲ့လူထုခေါင်းဆောင်ဒေါအောင်ဆန်းစုကြည်ကိုထိုင်းဒုတိယဝန်ကြီးချုပ်လည်းဖြစ်နိုင်ငံခြားရေးဝန်ကြီးလည်းဖြစ်သူကတွေ့ဆုံခွင့်ရလိုက်ပါတယ်KNU ကရင်မျိုးသားအစည်းအဝေးတက်မဟာ6ဒုပလိုက်ရာခိုင်ထဲမှာတော့စစ်ကောင်စီတပ်နဲ့တော်လိုင်းရေးတပ်ဖွဲ့ဝင်တွေကြားတိုက်ပွဲတွေဆက်လက်ပြင်းထန်နေပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်မှာတစ်တော်ပြုံးတိမှုတွေကိုဘလို့မျိုးပြန်လည်ထိမ့်သိမ့်ဖို့လိုအပ်နေပါသလဲ။ရွှေကူရဲစခန်းတိုက်ခိုက်ခံရမှုမှာတေဆုံးတန်ရာရရှိမှုကဘလောက်ထိရှိခဲ့ပါသလဲဆိုတာနဲ့စစ်အုပ်ချုပ်ရေးကာလမှာမုံပြည်နယ်ကပြစ်ဒဏ်ရာတွေဘလို့မျိုးဖိနှိပ်ခံရသလဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါစစ်ကောင်စီဖမ်းဆီးထောင်ချထားတဲ့လူထုကောင်းဆောင်တောင်ဆန်းစုကြည်ကိုထိုင်းဒုတိယဝန်ကြီးချုပ်လည်းဖြစ်နိုင်ငံခြားရေးဝန်ကြီးလည်းဖြစ်တဲ့ Mr. Don Brahmat Vinay ကတွေ့ဆုံခွင့်ရလိုက်ပါတယ်။ဇူလိုင်လ9ရက်နေ့ကတွေ့ဆုံခဲ့တာလို့အင်ဒိုနီးရှားနိုင်ငံဂျာကာတာမှာကျင်းပနေတဲ့အာဆီယံနိုင်ငံခြားရေးဝန်ကြီးများအစည်းအဝေးမှာ Mr. Don Brahmat Vinay ကပြောကြားခဲ့တာပါ။စစ်ကောင်စီကနေတရားဝင်တင်ထုတ်ပြန်တယ်လို့ရှိတဲ့ဒီတွေ့ဆုံမှုဟာအင်ဒိုနီးရှားနိုင်ငံဂျာကာတာမှာကျင်းပနေတဲ့အာဆီယံနိုင်ငံခြားရေးဝန်ကြီးအစည်းအဝေးတိုင်းမီတဲ့အလိုမှာအခုလိုတင်ထွက်ပေါ်လာခဲ့တာပါ KNU ကရင်မျိုးသားအစီယုံတက်မဟာ6ဒူပလယာခိုင်အတွင်းစိုက်တုံတိုင်းစိတ်ကြီးလမ်းပေါ်မှာစစ်ကောင်စီတပ်နဲ့တော်လိုင်းရေးတပ်ဖွဲ့ဝင်တွေကြားတိုက်ပွဲတွေဆက်လက်ပြင်းထန်နေပါတယ်ဒေသအတွင်းစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့ KNL ဦးဆောင်တဲ့တော်လိုင်းရေးအင်အားစုတွေအကြားမှာစိုက်တုံတိုင်းစိတ်ကြီးလမ်း19မိုင်အနီးဝန်းကျင်မှာတိုက်ပွဲတွေဖြစ်ပွားနေတာပါလက်ရှိမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်တပုတ်ဖိုးထတပုတ်ဖိုးခီနဲ့ရသုံးတဒေသခံတွေကဘေးလွတ်ရာနေရာတွေကိုထွက်ပြေးတိမ်းရှောင်နေကြရတယ်လို့ဒေသခံတွေက KIC ကိုပြောပါတယ်တိုက်ပွဲကမနေ့ညအထိဆက်ပြီးတော့ဖြစ်ပွားနေဆဲဖြစ်ပြီးနှစ်ဖက်ထိခိုက်ကြဆုံမှုအခြေအနေကိုအတိအကျမသိရှိရသေးပေမဲ့စစ်ကောင်စီဘက်ကတော့ထိခိုက်ကြဆုံမှုများနိုင်တယ်လို့တော်လိုင်းရေးတပ်ဖွဲ့ဝင်အတိုင်းဝိုင်းကပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ချင်းပြည်နယ်ဟာခါမြို့နဲ့ထန်တရာမြို့ကြားတိမ်မြင့်လွန်ပြန်နေမှာစစ်ကောင်စီတပ်နဲ့ချင်းကကွယ်ရေးပူးပေါင်းတပ်တွေတပတ်နီးပါးတိုက်ပွဲပြင်းထန်ဖြစ်ပွားနေပါတယ်။နှစ်ဖက်ကြားဖြစ်ပွားနေတဲ့တိုက်ပွဲကြောင့်စစ်ကောင်စီက20ထက်မနည်းတေဆုံးပြီး40ကျော်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ချင်းမျိုးသားတပ်ဦး CNF CNA ပြောရေးဆိုခွင့်ရှိသူ Slime Technique ကခွန်နွန်သွန်တရင်ကိုပြောပါတယ်။ဇူလိုင်လ3ရက်နေ့ကနေဇူလိုင်လ10ရက်နေ့ကြားတိုက်ပွဲမှာ CNF CNA ဘက်က6ဦးဒဏ်ရာရရှိပြီးစစ်ကောင်စီဘက်ကတော့10ခန်းတေဆုံးတဲ့အပြင်စေယုံရောက်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေ40နှစ်ယောက်ရှိတယ်လို့စလိုင်းထက်နီကပြောပါတယ်။နှစ်ဖက်ကြားဖြစ်ပွားတဲ့တိုက်ပွဲမှာ CNF CNA ဘက်ကလက်နက်၄လက်နဲ့ဂျီဆန်1000ကျော်ကိုသိမ်းဆီးရမိခဲ့တယ်လို့လည်းပြောခွင့်ရကပြောပါတယ်။ရှမ်းပြည်နယ်တောင်ပိုင်းဖဲခုံအနောက်ဘက်ခြမ်းကလူဦးရေ200နီးပါးရှိတဲ့စစ်ဘေးရှောင်စခန်းတစ်ခုမှာတော့လူဦးရေထက်ဝက်ကျော်လောက်ကရာသီတုပ်ကွေးဖြစ်ပွားနေကြပါတယ်။ပြီးခဲ့တဲ့ဇွန်လကစပြီးကလေးငယ်တွေစတင်ဖြားနာကြတာဖြစ်ပြီးတဦးနဲ့တဦးကူးဆက်တာကြောင့်စခန်းတစ်ခုလုံးနီးပါးဖြားနာနေကြတယ်လို့စစ်ဘေးရှောင်မျိုးသမီးတယောက်ကကန္နရာဝတီ Time ကိုပြောပါတယ်။အသက်6လနဲ့9လအရွယ်ကလေးငယ်တွေအသက်1နှစ်ကျော်ကလေးငယ်တွေအဖြစ်များနေပြီးလူကြီးပိုင်းတွေလည်းလဲချောင်းနာတာကိုအပူချိန်တက်တာတွေဖြစ်ပွားနေကြပါတယ်။
อริสเบย์ชาวสกันมาจะมาอยู่วันนั้นไม่ใช่เดียบยันแล้วมันสะดุยแค่แค่ละเจ้าชินีเดซีรีเนสกันเทกาซีเจ้าตีจันน่าเลยเดตุริกาเบกูตาปีนี้จะหาไว้คุณน้าเสียงแก่ละก็รอ BNI Radio เย่นี่เสียงที่เสียงแม่เจ็บไปဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရခိုင်ပြည်နယ်မှာတစ်တော်ဖုံးလွှမ်းမှုဧရိယာကျဆင်းလာနေတဲ့အတွက်ထိမ့်သိမ့်ဖို့လိုအပ်နေတယ်လို့တဘာဝပတ်ဝန်းကျင်ထိမ့်သိမ့်ရေးလှုပ်ရှားသူတွေကပြောပါတယ်အသေးစိတ်ကိုတော့နရင်ဂျရာသတင်းဌာနအေးမြခိုင်ကစူးစီးထားပါတယ်ရခိုင်တစ်တော်ဖုံးလွှမ်းမှုကျဆုံးတာတစ်တော်ဧရိယာတွေပြုံတိပြောက်ွယ်လာတာဟာအစိုးရရဲ့တစ်တော်မူဝါဒနဲ့ဥပဒေအရစနစ်တကျထိမ့်သိမ့်မှုမရှိသလောက်နေပါခဲ့လို့ဖြစ်တယ်လို့တဘာဝပတ်ဝန်းကျင်ထိမ့်သိမ့်ရေးတက်ကြွလှုပ်ရှားသူတွေကပြောပါတယ်အမျိုးနေကသဘောဝပတ်ဝန်းကျင်ထိမ့်သိမ့်ရေးလှုပ်ရှားသူလူငယ်ကိုမျိုးလွင်ကတော့အခုလိုသုံးသက်ပြောဆိုပါတယ်အဲပြောက်ွယ်လာတယ်အဲရုန်းနေလာတယ်ဆိုတာကတော့သူတို့ဝန်ခံတာတော့ဒါကတော့သူတို့လှုပ်ဆောင်ချက်တွေကတနေ့တည်းကလှုပ်ဆောင်ခေခဲမရှိလို့FM တိုက်တို့တွေပြောက်ွယ်လာတယ်ဆိုတာကသူတို့ဝန်ခံတယ်လို့ပြောလို့ရတယ်ဘောလို့ပြည်သူမှာတော့လုံးဝပြည်သူဘက်ကတော့ဒါတခြားမပြည်သူဖက်ကလိုအပ်ဆဲချောင်းလိုတော့မအစိုးရဘက်ကဥပဒေနဲ့အညီဆက်လက်ကြံမှုဝါဒနဲ့အညီမလောက်ဖေးလို့ထိုက်တယ်လို့ကျွန်တော်မြင်တယ်ပေါ့စစ်ကောင်စီရဲ့တည်ရန်စာတာနဲ့တဘောဝပတ်ဝန်းကျင်ထိမ့်သိရင်ဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဦးခင်မောင်ကြီးကိုရိုင်းကလည်းဝခိုင်ပြည်နယ်အတွင်းတစ်တော်ဖုံးလွှမ်းမှုကြဆင်းနေလို့တစ်တော်တစ်ပင်တွေဒီရေပင်တွေကိုထိမ့်သိမ်းကောက်ွေးရမှာဖြစ်တယ်လို့ထပ်မံစိုက်ပျိုးကြရမယ်လို့ဇူလိုင်လ2ရက်နေ့ကရခိုင်ပြည်နယ်တစ်တော်ဦးစီးဌာနညွှန်ကြားရေးမှူးရုံးမှတစ်တော်ဦးစီးဌာနကပြည်နယ်ခရိုင်မြို့နယ်အစဉ်တာဝန်ရှိသူတွေနဲ့တွေ့ဆုံဆင်းမှာပြောကြားခဲ့ပါတယ်အခုလိုမိုးရသည့်ကာလပြန်လည်စိုက်ပျိုးမဲ့တစ်ပင်2သိန်းနဲ့4,200ကိုအထူးတာဝန်တရက်အနေနဲ့စိုက်ပျိုးရမယ်လို့သူကဆိုပါတယ်ဒါအပြင်ရခိုင်မှာမုန်တိုင်းကြောင့်တစ်ပင်တွေမြောင်များစွာကျိုးကျပြိုလဲပျက်စီးသေးကြခဲ့ရတဲ့အတွက်ဒေသနဲ့ကိုင်ရင်ပြီးမုန်တိုင်းတက်ခတ်မှုတန်းကိုခံနိုင်ရည်ရှိတဲ့မြို့ပြတည်ဆောင်မှုကိုထိခိုက်စေမှုမရှိတဲ့တစ်ပင်တွေကိုရှင်သန်ကြီးထွားလာအောင်စိုက်ပျိုးသွားရမယ်လို့လည်းပြည်ထောင်စုဝန်ကြီးဦးခင်မောင်ကြီးကပြောထားပါတယ်ရခိုင်ရိုးမပေါ်ကတစ်တော် area တွေပြောက်ွယ်လာခြင်းဟာဒေသလိုအပ်ချက်အရာမဟုတ်ပေနှစ်စဉ်သစ်တမ်းချိန်ပေါင်းများစွာကိုပြည်ပနိုင်ငံတွေကိုတင်ပို့ရောင်းရှားနေတဲ့တရားမဝင်သစ်မှောက်ခိုးလုပ်ငန်းတွေကြောင့်ဖြစ်တယ်လို့ကိုမျိုးလွင်ကထောက်ပြပြောဆိုပါတယ်ခိုင်ရိုးမမှာတိုက်တိုးပြင်းပြီးဆက်ပြီးဒေသရဲ့လိုအပ်ချက်အရာတိုက်တိုးပြင်းပြီးလို့မဟုတ်ပါအဓိကတိုက်တိုးပြင်းပြီးဆက်ပြီးဒီတစ်ဖက်နိုင်ငံကိုဆေရောမုံကတိုက်ခုံကိုလောမုံတွေကိုဒီလိုဒီအကျဉ်းနှကြကြလက်ဆောင်ရှင်းဆက်မရှိတဲ့အတွက်ကြောင့်ဒီဆေရောမမှာရှိတဲ့တိုက်တို့တွေပြင်းပြီးဆက်တဲ့ပေါ့နော်အစိုးရအနေနဲ့နှစ်စဉ်တစ်ပင်တွေပြန်လေးစိုက်ပျိုးနေမှုရှိနေပေမဲ့လည်းဒေသခံပြည်သူတွေနဲ့ပူးပေါင်းဆောင်ရွက်မှုမရှိတဲ့အတွက်ကြောင့်တစ်ပင်တွေကိုထိမ့်သိမ့်နိုင်မှုအားနေပြီးဖြစ်ထွန်းရှင်သန်မှုလည်းအလွန်နေပါနေတယ်လို့သဘောဝပတ်ဝန်းကျင်ထိမ့်သိမ့်ရေးလှုပ်ရှားသူတွေကပြောကြပါတယ်ချင်းပြည်နယ်ရွှေကူမြို့ပေါ်ကမြို့မရဲစခန်း drone နဲ့တိုက်ခိုက်ခံရတဲ့အတွက်ရဲ3ယောက်သေဆုံးခဲ့ပြီးရဲမှူးအပါအဝင်6ယောက်ဒဏ်ရာပြင်းထန်စွာရရှိသွားတယ်လို့ရဲစခန်းနဲ့နှိဆက်သူတွေကဆိုပါတယ်အသေးစိတ်ကိုတော့ကချင်သတင်းဌာနကဇမီရသတင်းပေးပို့ထားပါတယ်ရွှေကူမြို့ရက်ွက်တုံးမှာရှိတဲ့ရွှေကူမြို့နယ်ရဲစခန်းကိုမနေ့ကညနေ 3:00 ဝန်းကျင်မှာရွှေကူ PTF က drone နဲ့တွားရောက်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ရွှေကူ PTF နဲ့နှိဆက်သူတွေက KNG ကိုပြောပါတယ်ဆာလာလာရရလို့ပြောတယ်ဒီကတော့ပြောက်ပူးရောက်ပြောတယ်ပူးရောက်ပြောတယ်ပူးရောက်ပူးရောက်ပူးရောက်ဒီကတော့မဟုတ်ဘူးအဲ့ဒါကြည့်ရတော့ပါတော့ပါတယ်ခါရရဆုံးပါ
ရွှေကူ PDF တွေတော့ရောက်ပြစ်ခတ်ချိန်ကညနေ3နာရီဝန်းကျင်မှာဖြစ်တဲ့အတွက်ရေးဌာနရုံးထဲမှာသစုတစီတည်းရှိနေတဲ့ချိန်ဖြစ်တာကြောင့်ထိခိုက်သေးဆုံးမှုများတာဖြစ်တယ်လို့လည်းရေးစခန်းရဲ့နေဆက်သူတွေကပြောပါတယ်အဲ့တိုက်ခိုက်မှုကိုရွှေကူပြည်သူ့ကာကွယ်ရေးတပ်တပ်ရင်း၅ဘက်ကလှုံ့ဆော်ဖြစ်တာလို့လည်းရွှေကူ PDF အဖွဲ့တာဝန်ရှိသူတို့က KNG ကိုပြောပါတယ်အဲ့ဒါကတော့ရင်း၅ဘက်ကလိုက်တယ်တပ်မရှင်းလောက်ကရင်း၅ဘက်ကဘာမှမရှိလို့ပါမမှန်းတော့လို့ပြစ်ခတ်မှုမှာရေးမှုအပါဝင်ရေးတပ်ဖွဲ့ဝင်တဦးရဲ့စနီးရေးမေတဦးနဲ့စုစုပေါင်း6ဦးကတန်ရာပြင်းထန်စွာရရှိခဲ့ပြီးနောက်ထပ်ရေးတဦးကပွဲချင်းပြီးတင်ဆုံသွားတယ်လို့ရွှေကူရေးစခန်းနဲ့နေဆက်သူတွေကအတည်ပြုပြောဆိုပါတယ်ဒီမှာစစ်ကောင်စီလက်အောက်ခံတပ်ဖွဲ့ဝင်တွေကပြစ်ဒဏ်ခေါ်လိန်လုတ်သားအမျိုးသမီးတွေကိုလိန်ပိုင်းဆိုင်ရာနဲ့ငွေကြီးပိုင်းဆိုင်ရာအကြမ်းဖက်အနိုင်ကျင့်မှုတွေကိုပို့ပြီးတော့ကျူးလွန်လာတယ်လို့လိန်လုတ်သားတွေနဲ့အမျိုးသမီးအရေးကူညီဆောင်ရွက်ပေးနေသူတွေကတန်လွင်တိုင်းကိုပြောပါရယ်အသေးစိတ်ကိုတော့ခရစ်စတီနာကတင်ဆက်ပေးထားပါရယ်စစ်ကောင်စီလက်အောက်ခံတပ်ဖွဲ့ဝင်တွေကြောင့်လိန်လုတ်သားအမျိုးသမီးတွေဟာလုံခြုံမှုကင်းမဲ့လာသလိုကာကွယ်ပေးတဲ့ဥပဒေမရှိတဲ့အတွက်သူတို့လို့တမျငိန်ခံနေရတဲ့အခြေအနေနဲ့ရင်ဆိုင်နေရတယ်လို့လိန်လုံသားအမျိုးသမီးတွေကဆိုပါတယ်။ဟိုတလောရတော်မှာအကောင်မလေးကဒိဗုကံကနေပြန်လာကြောခါချတော့သူတင်းနေပြန်လာတဲ့ခါချတော့သူအိမ်ကိုရောက်ခင်တော့နော်။အဲဒီပြတ်တဲ့နေရာမှာသူနဲ့ပါလဲဆိုတော့စံကေနေစီးရလေးတက်တာလို့ပြောတော့နော်တက်တာ။အဲဒီကတော့ဟိုကတော့မကုတ်ထားဘူး။အရင်ကောင်းတော့မကုတ်ထားဘူးနော်။အဲပြင်းနေလာလို့ဆိုပြီးတော့အဲ့လိုမျိုးနေပါလို့လည်းမသိဘူးဒါလို့ပြီးတယ်။အင်းငါတို့ကိုငါတို့ဆန္ဒပြပြရမယ်ပါမယ်ဆိုတော့လေအဲ့လိုအကင်းအားမလုပ်လို့အဲ့ဒါရှိတယ်အဲ့ဒီစေစာလောက်ရှိလို့ရှိတယ်အချိန်များတိုးတယ်ပြဿနာဒီမှာလောက်ရှိနေတယ်ဆိုလို့ရှိရင်ကိုယ့်အကိုအိမ်မှာပြီးတော့လုပ်ဆောင်နေတဲ့ဆက်စွာကောင်လေးတွေမှာတော့အဲ့ဒီပြဿနာရှိတယ်ပေါ့နော်အဲ့ဒါတော့ဘယ်လိုပြောမလဲဒါကိုလုပ်ဆောင်နေတယ်ဆိုလို့ရှိရင်ပြီးလို့ရှိရင်အဲ့ဒီပုံမှာနင်းပြီးတော့လေပိုင်းဆိုင်ရာပြန်ဖို့မျိုးရှိတယ်အဲဒါမျိုးကြီးပိုင်းဆိုင်ရာပြန်ဖို့မျိုးတွေရှိတယ်ပေါ့နော်ဒါအပြင်စစ်ကောင်စီလက်အောက်ခံတပ်ဖွဲ့ဝင်တချို့ဟာလိန်လုံသားအမျိုးသမီးတွေကိုလက်နက်ပြချင်းချောက်ပြီးခေါ်ဆောင်သွားတာတွေရှိသလိုတချို့တွေအနေနဲ့သူတို့ခေါ်ဆောင်သွားပြီးနောက်ပျောက်ဆုံးသွားတာတွေရှိနေတယ်လို့သူကဆက်ပြောပါတယ်ပျောက်ဆုံးသွားတဲ့လိန်လုံသားအမျိုးသမီးတွေကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကဆိုင်ရှင်တွေနဲ့ညှိနှိုင်းပြီးထွက်ပြေးသွားတယ်လို့ဆိုပြီးသတင်းလွှင့်တာတွေရှိသလိုလိုက်လံစုံစမ်းပါကလည်းတိတိကျကျမေးမြန်းလို့မရတာတွေရှိတယ်လို့သိရပါတယ်လိန်လုံသားအမျိုးသမီးတွေဟာစိုင်းတွေမှာရောအပြင်မှာပါအကြမ်းဖက်ခံရတာတွေလူရဲ့ခံရတာတွေရှိသလိုစစ်ကောင်စီလက်အောက်ခံရဲစခန်းထံတိုင်ကြားပါကလည်းကိုကြီးဆောင်ရွက်ပေးတာမရှိဘူးလို့လိန်လုံသားအမျိုးသူကပြောပါတယ်အခုလိုရှိရင်အများကြီးအကြမ်းဖက်ခံရတဲ့ဟာတွေအများကြီးဖြစ်လာတာပေါ့နော်အကြမ်းဖက်ခံရတဲ့ဆိုတာကဒီစိုင်းရှင်တွေအကြမ်းဖက်တာရှိတယ်စိုင်းမှာရှိတဲ့မန်နေဂျာတွေကအကြမ်းဖက်တာရှိတယ်အဲ့လိုမျိုးဖြစ်လာတယ်ဒီမရှိလို့ဒီဟာလေးလောက်ကြပါလေဆိုမှပဲသူတို့ဒီမကနေပြီးတော့ဖုန်းလုပ်တာလို့ဆိုင်လုပ်တာလို့အဲ့လိုအဲ့လောက်ထိပါအခြေအနေကဆိုးနေတယ်ဘယ်စကမ်းမှာကဒီလိုမျိုးကြီးချင်းပြတော့တက်ပြီးတော့ကောင်းမလေးတွေလည်းနင်းလာမှုတော့ကိုတိတိယောင်ရောက်ခုနေနိုင်တဲ့အနေအထားမရှိဘူးဖြစ်ပြတာပေါ့နော်ခန္ဓာကိုယ်နဲ့ရှင်ပြီးငွေကြေးရှာဖွေနေရတဲ့လိန်လုံငန်းဟာတရားဝင်မဟုတ်တာကြောင့်စစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ဝင်တွေကိုလိုင်းချင်းပုံမှန်ပေးဆောင်နေရသလိုလိုင်းချင်းမပေးပါကဖမ်းဆီးတာတွေလှုပ်ဆောင်နေတာဖြစ်ပါတယ်။မွန်ပြည်နယ်အတွင်းမှာတော့ခန္ဓာကိုယ်နဲ့ရင်းပြီးလောက်ကင်စားတောက်ရတဲ့လိန်လုံသားအမျိုးသမီး800ဝန်းကျင်ရှိပြီးလိန်လုံသားအများစုဟာညဘက်တွေမှာလောက်ကင်ရှာဖွေစားတောက်ရတာကြောင့်စစ်ကောင်စီရဲ့ညမထွက်ရအမိန်တွေကြောင့်အလောက်ကင်ပုံမှုခက်ခဲလာသလိုစားဝတ်နေရတွေလည်းပုံမှုကျတဲလာတယ်လို့သိရပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။